ပီတီတော့ဖြစ်ရတယ်လူတချို့ကအပီတယ်တဏီကောင်အောင်လူမှုရေးအကျိုးဆောင်လေသူလူအများကနုံပါတယ်ကျွန်တော်တို့ကမဆိုးဘူးပဲကိုညင်ချင်းနေနိုင်သလားရှိတာကိုနေ ကြောင်ကြောင်ရဲ့ပြတိဦးတို့မကောင်းမှုရဲ့နေထိုင်ရတဲ့နတ်ရအများမပြေလေအဖြစ်တော့မပြောကြနဲ့နောက်ကြောင်လေးမလဲချနဲ့ဆောင်းလောင်းရဲ့ပြာကြောစားပေးပြာကြောအောင်ရဲ့လာနေတို့ရှိချာ ชวยพี่รอမျိုးလေးတိုင်းမဝေးဘူးလေတေးကြစင်ပြပါစေတနေ့မှာဟူးဟူးပြောရှင်ပါစေများတကားဟူးဟူးစင်ပြပါစေတနေ့မှာဟူးဟူးပြောရှင်ပါစေများတကား ပီတီတော့ဖြစ်ရတယ်လူတချို့ကအပေးတယ်တဏီကောင်အောင်လူမှုရေးအကျိုးဆောင်လေသူကျွန်တော်ချင်းများတိတ်ဆက်ခဲဝင်းဝင်တပြေးပြေးခံချောက်ခဲဆန္ဒပြတီစတိုင်ရီလေးရှိတာကြပြီရဲလာနေတို့ရှိချာချွေပြီးတော့မျိုးလေးတိုင်းဝေးဘူးသင်ချာရဲလာ ชีจาช่วยพี่รอมโยลีได้เวบูเตจาเจนลาเนตโตชีจาช่วยพี่รอมโยลีได้เวบูเลเตจาเกชมาซินาคา